လူကြီးရဲ့စိတ်ထားကိုပြောင်းလဲစေပါတယ် Music can heal your mind လို့ပြောတယ်ဒါပြလို့လဲဆိုအနာရောဂါကဲ့သို့ပျောက်ကွေးစေနိုင်တယ်လို့ပြောတယ်ဗျအယူအဆရှိပါတယ်ဆိုတာနေကြောင့်ချီအားကုတွေ Thank God of the day နာမည်မိရဲ့ဘဝမှာဘာကိုကြောင့်ချီလဲโอเคကျွန်တော်တို့ဒီဘက်ကိုကျွန်တော်ဘက်ကအယုတ်နည်းနည်းကြောက်တယ်ကျွန်တော်အယုတ်ဆိုရင်နည်းနည်းအလာကြီးရှိတယ်ဓာတ်ပုံရိုက်ခါလာတော့မှတိတ်အဆင်မပြေဘူးဒါပေမဲ့ဒီဘက်ကဒါဆိုရှယ်မီဒီယာဖြစ်ဖြစ်တယ်နောက်ပြီးဒီယုတ်နဲ့အတန်နဲ့အပေါင်းကြတာ12,000လောက်ကလေးပေါင်းလာတာဆိုဒီဒီဘက်ကိုလည်းကျွန်တော်တို့စူးစမ်းတင်ပါတယ်နောက်ပြီးတော့ဘာဖြစ်လို့ဒီဟာအားကြီးပါတယ်ခင်ဗျအတန်တော့ဆိုရင်အယုတ်ကအရန်အားကြီးတယ်အတန်အင်အားတရားရှိရဆိုရင်အယုတ်ယုတ်ရဲ့အင်အားဆယ်ဆမကရှိရအယုတ်သမားတွေကတကယ်အင်အားကြီးရအယုတ်နဲ့ပြောရင်သူကအကုန်လုံး gesture ပါဘာပါအကုန်ဖမ်းမိသွားတော့ဆလိုရင်းညံနေရောက်ပါတယ်အယုတ်ကအင်အားအနိမ့်လာကြီးရသူကဒီဟာကိုတော့ on air ပေါ်ဒီလို live တက်ဖို့ကြတော့ဘူအချက်တွေအများကြီးရှိပါတယ်ဒီဘက်ကလည်း MRD 4ဘက်ကလည်းအခွဲ့တွေသားတွေလည်းအကုန်လုံးပူးစီပူးစီအရန်ကြိုးစားကြတယ်ကျွန်တော်ပွဲမှာလေအရန်သူတယောက်မှခေါင်းကောင်းလောက်မအိပ်ရသေးဘူးသူတို့တော်တော်စူးစမ်းကြတယ်အသက်တက်ကလည်းပြည့်စုံအောင်လို့သူတို့ပဲလည်းစူးစမ်းတယ်သူလည်းအတွေ့အကြုံလည်းများစွာရှိပါပြီရှိမှလည်းပွဲလေးကျွန်တော်ရှိပြေးခဲ့ပါတယ်ဒီပွဲလေးလည်းဒီချိန်ကတော့အသက်တက်ကပေါ့နော်ရုပ်တံလွှင့်တင်ရေးကိစ္စကျွန်တော်ကတူနေတတ်တယ်ပဲလေတိတတ်ဆိုတတ်တာပဲရှိတယ်သိရလားဒါကျွန်တဲ့အပိုင်းကအသွားမှာအများကြီးလေဒီ signal ကိစ္စဒီ technical အခက်အခဲတွေပါကကျွန်တော်သိနာမလဲပါဘူးဒါပေမဲ့ဒီလိုကကျွမ်းကျင်တဲ့လူတွေဖြစ်သွားပြီအဲဒီလိုနဲ့ပူပေါင်းပြီးတော့ငါ့ကိုကျူးစားတာပါဟုတ်ကဲ့လောက်ဆိုနိုင်တယ်ဘယ်လောက်ကြီးနိုင်တယ်ဆိုတဲ့ဟာကိုသွားတာမဟုတ်ဘူးကျွန်တော်တို့ကမိနစ်90ဖြောပြေပွဲမိနစ်90တောက်ချညီညီမလေးတစ်ခုကိုကျွန်တော်တိုင်းပြည်မှာထူထောင်နေတဲ့စီရင်နာစိတ်ရင်းစီရင်နာမှန်နဲ့ကျွန်တော်တို့စူးစမ်းလဲကိစ္စဖြစ်ပါတယ်အဲတော့ပြင်ဆင်ထားသလားဆိုတော့ကျွန်တော်တို့ကတော့ဒါဂျန်နယ်ပွဲတွေတိုင်းပါပဲကျွန်တော်တို့အကုန်လုံးအစဉ်ပြေပြီးတော့မိသားစုလိုလိုမိနစ်တွေလောက်ချင်တာသူကလည်းအများကြီးကူညီပါတယ်ဒီကုမ္ပဏီအားလည်းဆက်တည်အများကြီးကူညီတယ်အကုန်မဲ့အဲ Family Entertainment ကသူလုံးဝလက်မှတ်ကိုရောင်းပေးတာအဲ့လိုလက်မှတ်ကိုထိုင်ရောင်းပေးတာအဲ့လိုအစဆုံးဒီ4ကလည်းအဲ့လို Inter Air ရုံနေပေးအဲ့လိုဒါကျွန်တော်အကုန်လုံး Anchor Sport ကျွန်တော်တို့ရောဆိုတော့အကုန်လုံး Wi-Fi တွန်းကြအဲရွေးလောက်ပါတယ်ကျွန်တော်တို့ကြည့်ရတော့စိတ်ဝင်စားကြပါဒီအားလေးရွေးသွားအောင်ကို Wi-Fi တွန်းကြလားဟုတ်心臓都追进来开马冲压瑞的风机到底好不到我那不带我到我那不一点了我说到一路说到他路说到那叫大马路那么多的路呗就能路来就在你吧的အပိတံများကလည်းဒီရင်ကျိမှုလေးကိုအတွေ့အရှင်အောင်ဝိုင်းဝန်းပြီးတော့ကူညီပေးကြပါလို့မေတ္တာရပ်ခံပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာအငါရဲ့ညာကလုံးဝမုန်းလေလို့ရှင်မြေနာရဲ့လုံးဝမိတ်ဆုံးဒီစိတ်ချင်းကငါတွေ့ရင် all alone လာရဲ့ရှင်ကစင်ကထမ်းနေလို့ဒီကြမ်းကငါပြီးပြီလေWe'll be right back.
ြသနေသောအစီအစဉ်ကို main sponsor အဖြစ် BMW မှအဓိကကူညီပံ့ပိုးပေးထားပါတယဒီမှာ new video 2အေးမြကြည်လင်သောခံစားမှုအသည့ကံစားမှုအသည့်ခံစားလိုက်ပါအရာသာရှိတဲ့နာဂတ်တွေအတွက် new video 2 Are you with the air အတွေ့တဲ့Oh yeah, now we light up. Oh yeah, in the dark we burn up. Nescafé. Mute the jalebe, chill and I, ille ane, sabame. Jol and zomoga, no antay ma tumye. Jol and zomoga, yo di ti ne tatu.와우예쁜누나들이우리집에놀러왔네와인다한바퀴돌아봐헤이헤이엄마가피냐누구누구리하러가야해못입어아배고파아직도안됐어하뭐이렇게안될까보세요이헤엄마구리야캐치네됐어야헤뭐야쟤너이정도는뭐不是不是要哪呢妈妈 Gloria Kitchen 告诉Agnes Cream Wash Cup, Agnes Sealing Gel, Agnes Cream Soap, Agnes Solution Update, Agnes.
We'll be right back.
Yine Naseka Nelo Nelo Oh, take a, you're outside of me.
င်နာမေဘယ်ဝင်နေတော့ဝေကမေရဲ့အလားစီတောင်းမနဲ့ချမ်းပြီလင်းစီတော့နဲ့ပြေလာနေပြီအချိုးဝမင်းလိုက်တော့အစီချိုးထူးဖဲလဲလာချစ်လေးချိန်မီတိုင်းနဲ့မင်းလာရှိကြလေ나이다အစကားတိုင်းမှာတောင်းလို့ရနေရပြည့်ချစ်သူဒီရနာရကစားမဲ့ချစ်သူဝေပါမှာအထွေးဖွေးနေပါအလံရရန်ရန်ရလည်းလုံးဝချိတ်ကစားရေကြီးဝေးกว่าတီချာမှာမလုံးပါလေးပင်လည်းလာဒီဆုံးကမင်းပြေးမှာဒီကလာဒီလူလုံးနဲ့ပြေးလာနေပြီတိမ်လာနေတော့ဝေးကမင်းရဲ့အနာစီအတော်မောင်းနဲ့ဖြန့်ပြီအမျိုးစီလုံးနဲ့ပြေးလာနေပြီအချိုးဝမင်းလိုက်တော့အစီချိုးဖူးဖဲလဲတာအချိန်နဲ့တိုင်းနာမလို့ကြည်နေမင်းနာရှိကြလေနာရီတိုင်းစကန်တိုင်းမှာရာဇဝင်နေတော့ဘယ်လိုချစ်သူလဲလားဘာကစားလို့ချစ်သူရဲ့ပါမှာအကျိုးပေးလဲပါNan ya ni lo ya ya de lo ni che ka ya ye si ye kwa ti che nan lo ba a ni che le ba ye so na mu na pu ya ni che ka
ခုပြတာနေတော့အစီအစဉ်ကို main sponsor ဖြစ် BMW မှအဓိကကူညီပံ့ပိုးပေးထားပါတယ ဒီမှာ new video 2 အေးမြကြည်လင်တော့ခံစားမှုအစ်စ်ရင်ချင်းလင်းဆောင်ခံစားလိုက်ပါအားရစွာရှိသည်နာဂတ်တို့အတွက် new video 2တည်းရဲ့အတွေ့အကြုံနဲ့လို့ထားကြမယ်ဒီမှာတဲ့ A nice cafe to quit time on where you lie so cheesy my oh yeah now we lie so oh yeah when the time to call now let's go hey
Me find you.
Time.
Yeah.
Oh,
ninja dabe mi e boa da ago yo chi de yo chi a de ku kwa sound a sharp lamba me na ya pa ba chu la pyo ma me cha chu le yu sai ba ne ku e cha ku me na de Yeah, yeah. Chu ma ma cha chu re ki yu sai pa ne ko ye cha ko me na le. Amin ya, amin ya, amin ya, amin ya.
내가
Tết tụ đen ngà, phiêu sông chê. Nhìn nai nai ngà na gắt thù mì mì, ngà hà chá sông chê. Ngà yên bì gù mì huy lạ bì, lê phiêu chá lưu ngà gù thù bì. Sì ngô mà tê rè ngà yên sà gà đù, mì hàm khuyên lù, vì khăn yê. ชีรอมูงาจินีเรเปียเมียนแลงกากาเปียเลกาเตวีตาปาโอ้ยเดหาชุนีเรมาญูนีเกดูงาโกเซยเปียวชินจีงงาเยมาเซโลกาเนหางาเวตโต ในหางาด้วยจอเวลาเมงายเมตุชอกกันเยแลด้วยได้หาเปียวซ้องเจ ดาวเรืองชีดอมาในพันสีในกาวาบาละอ่างเงินเสื้อชุดชีบูไว้ปานะกาทวีบีในฮาเลนจาในฮาจาและนักบีโอ้ยน้ำชีดอมูงาจินีเรบัว Ni hanga tetto, ni hanga tetto, ni la mi. Yeah, oh, mi We need to out there and cross your legendaries to summer happy birthday! Thank you.
Thank you.
go to do ye. Badoma, badoma, got the dean of you me get out. Don't be there, don't you go. Go Jesus, yeah. The Pizzo, Telecha, Choyin Jemianenga. But here's how they don't do it. I will do it. Yeah! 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 Let me not tell me that below me, below me. I'm in the sun, below me, below me. Let me not tell me that below me, below me. Don't
ွေကြောက်ကပြည်ရင်ညလာလေးအောင်ဘုံတွေနေခွင့်ပေးပါစေယုံမောပါသတိမဲ့သွားတယ်ညာI can't.
ဒီပွဲလေးကိုပြင်ပဖို့အဓိကပံပိုးတဲ့စက်ပိုင်းအပြင်နဲ့အဓိကပံပိုးတဲ့2ကုမ္ပဏီမိသားစုမှဥက္ကဋ္ဌကြီးကျွန်တော်ကိုကြီးကိုတေစာကျေးဇူးတင်ပါတယ်အမတီဗီ4အဖွဲ့သားများနဲ့တကွာဥက္ကဋ္ဌဦးဝင်းမော်နဲ့မိသားစုကိုလည်းကျေးဇူးတင်ပါတယ် Thank you, Wago. Pamu BNW art stop the net to do. Jot the gaging. Kuchamia, let you do the money. Yoka, maybe you are sounding in the air and cross Chitunya are lonely. Mingala Valu no separe. Tine, General Probably Muma. မတင်တော်ရမြရိုင်းပြရဲ့လူများရှိခဲ့ရင်အနုပညာတစ်ခုရဲ့တတိယဟန်ထားအကြောင်းမို့သာဖြောပြမှုလို့ပဲသဘောထားပေးပြီးတော့အပြည့်မမြင်ဖို့ဆက်လက်ပြီးချစ်ခင်ရင်ဆွဲရှိပါစေလို့တောင်းပန်ပါတယ်ကော်ရတာရှေ့ကြားပြီးတော့တောင်းပန်ပါတယ်ဒီအပြိုင်လမ်းမှာကျွန်တော်တို့အဖွဲ့ကစံပြီးရဲ့စိတ်ပူတဲ့ဆိုတဲ့ခြင်းနဲ့လိုက်ပို့ပေးရစေလို့ဆုံးဒါဆယ်ပါ
vase so tau pin de ayan ya ri chok kan le tege so na di lo ne ata cha pe de me talking to me ayan ya ri chok kan le ni o ji so phya pin la na ba ta ge ba de กระทำบ่ล่ะอย่ายินเสียงลูกพี่นี่ล่ะมีสิทธิ์ที่บ่มาสู้นี่นี่โนจะช่วยชีวิตจะมาจะช่วยเจ้าในบ่ล่ะมีรู้นี่เป็นแล้วชีวิตนี้ สุดท้องไปเมื่อกายยังไม่ชอบกันเลยเกษุงาดีโลเลตาจะไปเป็นเชียงาตัวดาวกายยังจะลุกขึ้นมาบ่ได้สิคิดว่าเราสู้อยู่ ดีโลกเจ้าชื่อนี้วินจำมาเจ้าชื่อนี้โอ้ล่ะวินรู้มั้ยเจ้าชื่อนี้วินรู้อีจำได้ไหมวินฉันเป็นมาเป็นสุขนี้นี่เด้อ Ramamude Thank you.
jake a sing a tangle low. Vita manga, na be relay, mommy I'll pray. Yeah, I don't know, show me relay, mommy the day. Say my mommy, chine, chine, low. Yes, I got this car, I told my boy. I got your moon, I stop you, she can look. I put you on the air, I see me low. They don't need it. Now you're trigger, they remember it. I don't need it. You're pulling up, on the open. Whoa! Main sponsor ဖြစ် BMW မှအဓိကကူညီပံ့ပိုးပေးထားပါတယ်။